channel လေးကို like subscribe လုပ်ဖို့မမေ့ပါနဲ့နော်မင်္ဂလာပါပရိသတ်ကြီးဘုန်းကြီးဒီနေ့မှာတော့စိတ်သက်သာရရစေသောစိတ်ဖြစ်မှုကိုတတ်တာစေသောသဘောထားအမြင်နဲ့ပတ်သက်ပြီးတော့ဟောပါမယ်မြတ်စွာဘုရားရဲ့ဟောကြားတော်မူသောတရားဒေသနာအရာဆိုရင်တော့အမြဲခြင်းသဘောကိုမြင်ခြင်းဆင်းရဲခြင်းသဘောကိုမြင်ခြင်းအဆိုးမရခြင်းတဘောကိုမြင်ခြင်းဟာမြင်တာနဲ့စိတ်သက်သာစေတယ်အဲ့တော့လက်တွေ့ကြကြလောကဘက်ကနေပြီးတော့ပြောကြမယ်ဆိုရင်လည်းပဲနံပါတ်1အရေးအကြီးဆုံးကအကောင်းမြင်တဘောလေးရှိနေဖို့ဆိုးနေတဲ့အခြေအနေကတော့ဆိုးနေတာမှန်ပေမဲ့လို့ဩကောင်းတဲ့နေ့တွေရောက်လာအောင်မှာပါအဆင်ပြေတဲ့နေ့တွေရောက်လာမှာပါအစဉ်ပြေသွားမှာပါဆိုတဲ့ကောင်းတဲ့သဘောထားအကောင်းကိုမျှော်သောအကောင်းကိုမြင်တတ်သောအဲ့ဒီသဘောထားလေးဟာစိတ်ဖြည်းစီမှုကိုတတ်တာစေတယ်ဒုက္ခတွေကြုံနေပြီမဲ့ကိုတယောက်တည်းမဟုတ်ဘူးအများကြုံနေတာချွင်းချက်မရှိလူတိုင်းကြုံနေတာပါလားလို့မြင်ပေးလိုက်တာဒါတွေဟာကြော်ဖြတ်သွားမယ့်အရာတွေပါပဲတနေ့အဆင်ပြေသွားမှာပါအခိုက်အတန့်သာဖြစ်ပါတယ်လို့အဲဒီလိုအကောင်းမြင်သဘောထားလေးဟာလေစိတ်သက်သာရရစေတယ်နောက်တစ်ခုအရေးကြီးတာကတော့ကိုဖြစ်ချင်တဲ့အရာတွေအကုန်လုံးကိုကိုလုပ်လို့မရတာတွေကိုတွေ့လိမ့်မယ်အဲ့တော့ကိုစီမံလို့မရနိုင်တော့ကိုထိန်းချုပ်လို့မရနိုင်တော့အရာတွေအများကြီးရှိတယ်ဒီအခါမျိုးကြလို့ရှိရင်တော့ဒါကိုမလုံနိုင်တဲ့အရာပါလားလို့လက်ခံနိုင်စွာရှိရတယ်မလုံနိုင်တာကြီးကိုမလုံနိုင်ရလေခြင်းဖြစ်မလာတာကိုဖြစ်မလာရလေခြင်းလို့စိတ်တွေပူလောင်နေမဲ့အစားဘောဒါကိုမလုံနိုင်တဲ့အရာပဲဆိုပြီးတော့ပြစ်ချထားနိုင်ရတယ်လစ်လျူရှုပလိုက်နိုင်ရတယ်သူ့သဘောနဲ့သူဖြစ်နေကြတာကိုသဘာဝပေးလို့အရာမျိုးယောဂပေးလို့အရာမျိုးဒါကိုတတ်နိုင်တဲ့အရာမှမဟုတ်တာပဲအချိန်နေကြည့်ပြီးတော့လှုပ်ရှားတာပေါ့လို့စိတ်မွေးလိုက်လို့ရှင်တတ်သွားသွားရောနောက်တစ်ခုကတော့ကိုယ်ဘဝကိုမွန်းကျက်တဲ့အနေအထားကနေပြီးတော့စိတ်သက်သာရာရစေမယ်အရာလေးတွေကိုလေ့လာပြီးတော့ယူတတ်အောင်調査ရမယ်စိတ်မောကြံနေပေမဲ့ချက်ချင်းချက်ချင်းပြန်ပြီးတော့အစဉ်ပြေစေမယ့်အရာလေးတွေကိုလေ့လာတတ်ရမယ်အဲဒီလိုလေ့လာတတ်ပြီးကိုယ်စိတ်ကိုကိုယ်ပဲဆုံးမသွားတတ်အောင်ကိုယ်စိတ်ကိုကိုယ်ပဲထွက်ပေါက်ရအောင်ကောင်းသောနေနဲ့ပေါ့အဲဒီလိုထွက်ပေါက်ယူတတ်တဲ့နေတွေကိုလေ့လာရမယ်လေ့ကျင့်ရမယ်အရေးကြီးတဲ့အချက်တစ်ချက်ကတော့တရားဘာဝနာပွားများရှုမှတ်ခြင်းအာနာပါနသတိရှုမှတ်ပွားများပြီးတော့သမာဓိရအောင်ကြိုးစားခြင်းပါပဲသူကအာနာပါနသတိဖြင့်သမာဓိရလေလေအမှန်ကိုမြင်လေလေငြိမ်သက်မှုရလေလေပဲစိတ်ဖြစ်စီမှုကိုပေါ်ပါသွားစေတယ်အဲ့လောကကြီးကိုရံလိုတဲ့ဘက်ကမကြည့်ပဲနဲ့အပြုသဘောဆောင်တဲ့ဘက်ကနဲ့ကြည့်တတ်ခြင်းဟာလည်းပဲဒါလည်းပဲစိတ်သက်သာရရစေတယ်မဖြစ်ရလေခြင်းမလုံနိုင်ရလေခြင်းစိတ်တွေဆိုးမဲ့အစားစိတ်တွေတိုးနေမဲ့အစားကိုကအကောင်းရှုမြင်တတ်ခြင်းသုံးသပ်တတ်ခြင်းဝေဖန်တတ်ခြင်းလက္ခဏာနိုင်စွမ်းရှိခြင်းဆိုတဲ့အကောင်းသဘောလေးရှိနေတာအဲ့တော့စိတ်သက်သာရရစေတယ်လို့စိတ်ဖြည့်စီမှုတွေကိုလွန်မြောက်စေတယ်လက်ရှိကြုံနေတဲ့အရာတွေကိုပြီးပြီးသားအရာတွေကိုပြန်ပြန်တွေးပြီးတော့ပူလောင်နေမဲ့အစားအခုလက်ရှိအချိန်မှာဒ
ีนิ่งสวาพเช่นเอเอซีซีนี่ลูกยารามยูเลโกนี่เล่นนี่ได้ของจูซาบะกูกูเลยอะไรสิ่งเนี่ยนิวมูสิ่งเป็นบามูเทมาจ้าจิมาทาวันเนี่ยยงทวดเดายงทวดบาลเปล่าจันเลยจงลาเรอเชนนี่กูตัดที่สิ่งเนี่ยสายเมลูส่งเช่าเลยปะยี่เนี่ยแม่ซ่าจงเนี่ยเชนนี่กันเนี่ยไปกองส่งเพื่อสละเช่นตอนนี้ทางความเมลูอาเนี่ยคนเนี่ยจูดาบเลยปะจูดาเมย์สุดเลยสิกูพิมพ์พิมพ์จะพิมพ์มวยเลยปะสิ่งที่สิมัวเนี่ยลุ่มยาวตัวเมย์สูงเงินเนี่ยราเรกันเนี่ยลุ่มยาวตัวเมย์เศรษฐตามุยามถ้าจังกบ้าถูกกบ้าตาบ้าเศรษฐตามุยาจะบ้าสิเอเจนจะบ้าสิลูซูตองเกลัยปะอาลุงพิอชเวนเอเจนจะบ้าสิ